ါပါရှင်။တန်လွင်ထိုင်ရဲ့ဇော်လာ29ရက်နေ့ည7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။တန်လွင်ထိုင်ရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တန်လွင်ထိုင် Application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကျမယွန်းကြည်ပြဖြစ်ပါတယ်။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့စစ်တပ်ဖမ်းဆီးသွားတဲ့စိုက်ထိုဒေသခံ၈ဦးသတင်းအစအနမရပဲပျောက်ဆုံးနေတဲ့သတင်းတနင်္သာရီကျွဲထင်းကုန်းရွာကိုစစ်တပ်လေရင်နဲ့ဘုံကျဲတယ်ဆိုတဲ့သတင်းတွေအပြင်စစ်တပ်လက်နက်ကြီးကြောင့် KNU တထုံခရိုင်ဒေသခံ1000ကျော်ထွက်ပြေးနေရတယ်ဆိုတဲ့သတင်းစာဝတ်နေရေးအခက်အခဲကြောင့်ပြည်ပထွက်ခအလုတ်သွားလုပ်သူတွေလူကုန်ကူးမှုခံရမှုတွေရှိနေရဆိုတဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့မြန်မာစစ်တပ်ကိုဗန်နာရေးဝန်ဆောင်မှုပေးရမှာထိုင်းဘဏ်ကထိတ်ဆုံးကနေပါဝင်နေတယ်ဆိုတဲ့သတင်းယူကရိန်းစစ်ပွဲစီမြောက်ကိုရီးယားစစ်သားတွေဆေးလွှင့်ရင်အမြောက်စာဖြစ်သွားမယ်လို့ပင်ဒကွန်ချင်းချောက်လိုက်တဲ့သတင်းတွေအပြင်အာနာသိန်းကလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်မွန်ပြည်နယ်စိုက်ထုံမြို့နယ်ကောစနာရက်ကွက်မှာစစ်ကောင်စီတပ်ဖမ်းဆီးသွားတဲ့လူမှုကွန်ရက်ရဲ့အသင်းဝင်တွေအပါအဝင်ဒေသခံ၈ဦးဟာနှစ်ပတ်ကျော်ကြာတဲ့ဒီသတင်းအစားအသောက်မရပဲပျောက်ဆုံးနေရလို့မိသားစုနဲ့နှီးဆက်သူတွေထံကနေသိရပါဗျ။စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်လ23ရက်နေ့နဲ့24ရက်နေ့တို့မှာကောစနာတိုင်းလူမှုကွန်ရက်ရဲ့အသင်းဝင်၄ဦးနဲ့သူတို့ရဲ့မိတ်ဆွေအမျိုးသား၄ဦးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ထောက်ပို့ဆွဆွဲချက်တွေနဲ့နှီးအိမ်မှာအင်အားအလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးသွားခဲ့တာပါ။သူတို့တွေကိုဘယ်မှာဖမ်းဆီးထိန်းသိမ်းထားလဲဆိုတာကိုစိုက်ထုံမြို့နယ်အခြေဆိုင်တမ်းမလေးလေးဌာနချုပ်နဲ့စိုက်ထုံမြို့မှာရဲစခန်းတန်းမိသားစုတွေဘက်ကနေ့စဉ်နဲ့အမျှတွားရောက်မေးမြန်းတာတွေလှုပ်ဆောင်ခဲ့ပေမဲ့စစ်ကောင်စီဘက်ကပြန်လည်ဖြေကြားတာမရှိခဲ့ပါဘူး။ဒါ့အပြင်သူတို့အတွက်စားစရာနဲ့အဝတ်ထည်တွေတွားရောက်ပို့ဆောင်မှုကိုလည်းစစ်ကောင်စီဘက်ကလက်မခံတာကြောင့်သူတို့ရဲ့အသက်အန္တရာယ်အတွက်စိုးရိမ်ပူပန်မှုတွေရှိနေတယ်လို့မိသားစုနဲ့နှီးဆက်သူတွေကတန်လွင်ထိုင်းမှုပြောပါတယ်။ဖမ်းဆီးခံထားရသူတွေထဲမှာကောစန္နိုင်းလူမှုကွန်ရက်ရဲ့အဖွဲ့ဝင်တွေဖြစ်ကြတဲ့ဦးမြအောင်နဲ့မချစ်စုရတနာတို့သားဖား2ဦးကိုချမ်းသာအောင်ဦးစိုးလိုင်းနဲ့သူတို့ရဲ့မိတ်ဆွေအမျိုးသား4ဦးပါဝင်ပါတယ်။ပြီးခဲ့တဲ့မေလ28ရက်နေ့ကလည်းစိုက်ထုံမျိုးကောစန္နိုင်းရက်ကွက်မှာအရက်ထိုင်တောင်းနေတဲ့လူငယ်တွေကိုဖမ်းဆီးပြစ်ခတ်ခံရတာကြောင့်တဦးသေဆုံးပြီး4ဦးဖမ်းဆီးခံခဲ့ရပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးတဲ့ AAPP ရဲ့ဇွန်လ26ရက်နေ့ထုတ်အစီရင်ခံစာအရအာဏာသိမ်းကာလတွင်နိုင်ငံတော်ဝန်မှလူပေါင်း 26,000 ကျော်ဖမ်းဆီးခံခဲ့ရပြီးအဲ့ဒီထဲမှာ 2,000 ကျော်ဟာဆက်လက်ထိန်းသိမ်းခံထားရပါတယ်။တနင်္သာရီတိုင်းတနင်္သာရီမြို့နယ်ကျွဲထင်းကုန်းကျေးရွာကိုဇွန်လ28ရက်နေ့နေ့လယ်12နာရီအချိန်ခန့်မှာစစ်ကောင်စီတပ်ကလေရင်နဲ့လာရောက်ဘုံကျဲသွားတယ်လို့ဒေသခံတွေကတလွင်ထိုင်းမှုပြောပါတယ်။မြိတ်မြို့လေတပ်ကနေတက်လာတဲ့စစ်ကောင်စီရဲ့ Jet Fighter တိုက်ခိုက်ရေးလေယာဉ်ဟာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲကျွဲထင်းကုန်းကျေးရွာတွေကိုဘုံငါလုံးကျဲချပြီးနောက်စစ်တပ်နဲ့တွေနဲ့ပါပစ်ခတ်သွားခဲ့ပါတယ်။စစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်လက်တလုံးမှနေအိမ်နှလုံးထပ်မနဲ့ပျက်စီးထားတယ်လို့သိရပြီးဒေသခံပြည်သူတွေထိခိုက်ဒဏ်ရာရမှုအခြေအနေကိုတော့အသေးစိတ်မသိရသေးဘူးလို့ဆိုပါတယ်။စစ်ကောင်စီတပ်ရဲ့လေယာဉ်နဲ့ဘုံကျဲမှုကြောင့်အင်ဂျီတရာကျော်ရှိတဲ့ကျွဲထင်းကုန်းကျေးရွာကဒေသခံပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးတန်းရှောင်နေရတယ်လို့ဒေသခံတွေထံကနေသိရပါဗျ။စစ်တပ်လော်ဘီတွေကတော့ကျွဲထင်းကုန်းကျေးရွာထဲမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေလာရောက်ခိုးအောင်းနေတဲ့အတွက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ရေးသားဖော်ပြထားတာတွေရှိနေပါဗျ။ဒေသခံတွေကတော့ကျွဲထင်းကုန်းကျေးရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကဖျက်ဆီးသွားလာမှုသာရှိနေပြီးရွာထဲကိုတခါမှနေထိုင်မှုတာမရှိဘူးလို့ဆိုပါတယ်။ယခုနေ့အတွင်းစစ်ကောင်စီတပ်စခန်း10ခုထိတိမ့်ပိုက်ထားတဲ့တနင်္သာရီတိုင်းမှာစစ်ကောင်စီတပ်ကမကြာခဏဆိုသလိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာတာဖြစ်ပါတယ်။ညလန်းတဲ့သူတေသနာအဖွဲ့ရဲ့အစီရင်ခံစာအရနိုင်ငံတော်မှာယခုနေ့ဇန်နဝါရီလကနေဧပြီလအထိ၄လအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသာပြည်သူ360နီးပါးသေဆုံးခဲ့ရပါတယ်။ထမမ်းမီစစ်ကောင်စီအာဏာသိမ်းထားတဲ့1242ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်မှာအာဏာသိမ်းမှုဖြစ်ခဲ့တဲ့1242ရက်အတွင်းအစံဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ9338ဦးအထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ26915ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ6281ဦးအထိရှိလာပြီးဖြစ်ပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့တန်းဖက်တပ်ဖြတ်ခြင်းခံရသူ69ဦးရှိကဖမ်းဆီးခံထားရသူ100ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။
စစ်တပ်လက်နက်ကြီးကြောင့်ခရိုင်ညူတထုံခရိုင်ဒေသခံတပေါင်းကျော်ထွက်ပြေးနေရတယ်လို့သိရပါတယ်။ဒီသတင်းကိုတော့ဝိုင်းနေကတင်ဆက်ပေးထားပါတယ်။ ကရင်မြို့သားစီအောင်ကရင်ယူတမဟာကျစ်တထုံခရိုင်အုပ်ချုပ်နယ်မြေမှာစစ်ကောင်စီတပ်ရဲ့နေစဉ်ရက်ဆက်လက်နက်ကြီးပစ်ခတ်မှုကြောင့်ပြည်သူလူထုတပေါင်းကျော်နေရက်ဆုံးခွာထွက်ပြေးတင်းရှောင်နေရတယ်လို့ကရင်ယူတထုံခရိုင်တာဝန်ရှိသူတွေထံကနေသိရပါတယ်။ကရင်ယူတထုံခရိုင်အုပ်ချုပ်နယ်မြေတွေဖြစ်တဲ့ကြိုက်ထုံ၊ဘီလင်း၊တထုံ၊နေဖမ်းမြို့နယ်တို့ကိုပြီးခဲ့တဲ့လကစပြီးစစ်ကောင်
ကုံအခိုင်ခရွဲ့နဲ့ဝင်းကလောကျေးရွာအုပ်စုကဒေသခံပြည်သူလူထု 12,959 ဦးဟာဘေးလွတ်ရာနေရာတွေနဲ့နီးစပ်ရာတောတောင်တွေမှာပုန်းခုန်နေထိုင်နေရပါတယ်။အားလုံးကတော့အိမ်မှာပြန်နေလို့မရသေးဘူး။ဟိုအညစ်ပြပို့ထားတဲ့အဲဒီကျက်ထုံမြို့နယ်ကအဲဒီအခိုင်တို့တစ်ကွေးတို့လေအဲအဲဒီပင်နယ်ကိုတို့ထွက်ပြီးပြေးဆောင်တာကအားလုံးကတော့ပြန်လာလို့မရသေးဘူး။လက်နဲ့ကြီးကလည်းဟိုအမြဲချနေတာဟိုတချို့ကတော့နောက်တောင်ထဲမှာနေတယ်တချို့ကတော့တော်ရှင်မြို့ကြီးကရွာတို့သွားပြီးတော့နေထိုင်ကြတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဆောင်ပြည်သူတွေဟာစစ်ဆောင်၄ရက်ရှေ့ကျလာတာနဲ့အမျှအမိုးကစားနပ်ရိက္ခာစေဝါပါဝင်လူသားချင်းစာနာမှုအကူအညီလိုအပ်မှုမြင့်တက်နေတယ်လို့ဆိုပါတယ်။ဒါအပြင်စစ်ဆောင်ပြည်သူတွေဟာမိုးရင်းကာလအတွင်းတောတောင်တွေမှာတိမ်းရှောင်နေရတာကြောင့်ငှက်ဖျားနဲ့ရာသီတုပ်ကွေးရောဂါဖြစ်ပွားမှုတွေလည်းရှိနေတယ်လို့ KNU တထုံခရိုင်တာဝန်ရှိသူတွေရဲ့ပြောပြချက်အရသိရပါတယ်။စစ်ဆောင်ပြည်သူတွေအတွက် KNU တထုံခရိုင်အနေနဲ့အမိုးကစားနပ်ရိက္ခာနဲ့စေဝါတွေကအစအရက်ဖက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်ကူညီနေပေမဲ့လူရည်များတာကြောင့်လိုအပ်ချက်မြင့်မားနေတယ်လို့သိရပါတယ်။တာလွန်တိုင်းကပြုစုထားတဲ့အချက်လက်တွေအရကြိုက်ထုံမြို့နယ်မှာအခုလအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရက်သား2ဦးသေဆုံးခဲ့ပြီး15ဦးထပ်မင်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ KNU ဗဟိုရဲ့ထုတ်ပြန်ချက်အရတထုံခိုင်မှာအာဏာသိမ်းကာလအတွင်းစစ်ကောင်စီတပ်ရဲ့လူခွင်ရဲ့ချိုးဖောက်မှုတွေကြောင့်ဒေသခံပြည်သူလူထု13,000ကျော်ဆစ်ဆောင်ခဲ့ရပြီးအဲ့ဒီထဲမှာလူရည်10,000လောက်ဟာအမြဲတမ်းဆစ်ဆောင်နေအဖြစ်ဆက်ရှိနေတာပါ။စာဝတ်နေရေးအခက်အခဲကြောင့်ပြီးပါထွက်ခွာအလုပ်သွားလုပ်သူတွေလူကုန်ကူးခံရမှုတွေရှိနေတယ်လို့သိရပါတယ်။ဒီသတင်းကိုတော့အင်မီယောင်ကပြောပြပေးထားပါတယ်။ဆစ်ကောင်စီတသွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေပါဝင်စာဝတ်နေရေးခက်ခဲတွေကြောင့်ပြီးပါနိုင်ငံတွေထံသွားရောက်လုပ်လုပ်ကင်သူတွေလူကုန်ကူးခံရမှုမြင့်တက်လာတယ်လို့လူသမားရေးကူညီဆောင်ရွက်နေသူတွေကတန်လင်းတိုင်းကိုပြောပါတယ်။စစ်တပ်အာဏာသိမ်းတဲ့3နှစ်ကျော်ကာလအတွင်းအလုပ်ကင်ခွင်လန်းရှားပါလာတာကုန်စည်နှုန်းတွေစမတန်မြင့်တက်လာမှုနဲ့တူမိသားစုစားဝတ်နေရေးခက်ခဲတွေကြောင့်ပြည်ပထွက်ခွာအလုပ်လုပ်ကင်မှုမြင့်တက်လာတာပါ။တစ်ဖက်မှာတော့စစ်ကောင်စီအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်လူငယ်လူရွယ်တွေဟာစစ်မှုထမ်းရှောင်ကွင်းဖို့အတွက်နှိစက်ရာနိုင်ငံတွေထံသွားရောက်လုပ်လုပ်ကင်ဖို့ကြိုးပမ်းရာကနေလူကုန်ကူးခံရမှုတွေမြင့်တက်လာတာဖြစ်ပါတယ်။လူသမားရေးကူညီဆောင်ရွက်နေသူတို့အူကတော့စစ်မှုထမ်းဥပဒေအပြင်ပြည်တွင်းလုခလာစာနေပါတဲ့အတွက်ပြည်ပနိုင်ငံတွေထံသွားရောက်လုပ်လုပ်ကင်ရာကနေရောင်းစားခံရတာနဲ့လူကုန်ကူးခံရမှုတွေများလာတယ်လို့ပြောပါတယ်။ဘတ်တော့ကဘူးဒီစဉ်းစားရတယ်။ညရင်အကြောင်းရင်းမှာဒီစစ်မှုထမ်းဥပဒေကိုကြောက်ကြောက်တော့ထွက်ကြရရှိတယ်လို့အဓိကတော့အဲ့ဒါတည်းစာလို့ရှိတယ်။လောကကြီးနေတယ်။အလုပ်လုပ်တဲ့သမီးကတော့တချင်းရင်ဆိုင်နဲ့ရှိတာပြီ။နော်။အော်သမီးကြီးရဲ့ကိစ္စကိုတော့ဒီဟိုစာကြီးတောက်မှန်တယ်။အဲ့တော့နီလာမောင်းနဲ့ထွက်တဲ့အခါကျတော့တစ်ဖက်မှာလည်းဒီကူဦးခံရတာတို့ရောင်းစားခံရတာတို့ဟလာနီလာမောင်းနဲ့ပေါ့ဗျာဟိုတရားမဝင်ဖက်ဆက်လို့အဖမ်းကြီးခံရတာတို့ရဲ့။ဒါဒီပြည်တွင်းမှာလည်းအလိမ်ငယ်ခံရတဲ့ကိစ္စအများကြီးဖြစ်နေတာ။ဖြစ်တဲ့ကြားတွေကထွက်တဲ့လူကထွက်နေကြတာပဲ။ပြည်ပနိုင်ငံတွေကိုတရားဝင်ထွက်ခွာဖို့ကလည်းစစ်ကောင်စီရဲ့တင်းကျပ်တဲ့ထုတ်ပြန်ချက်တွေ၊ကန့်သတ်ချက်တွေအပြင်အချိန်ကျန်းကြာမှုတွေရှိနေတဲ့အတွက်တရားမဝင်ထွက်ခွာမှုများပြီးအခုလိုလူကုန်ကူးခံရမှုတွေဖြစ်လာတာဖြစ်တယ်လို့သူကဆက်ပြောပါတယ်။လူကုန်ကူးခံရသူတွေကိုကူညီဆောင်ရွက်နေသူတို့ကလည်းစစ်ကောင်စီကအသက်သွင်းလိုက်တဲ့စစ်မှုထမ်းဥပဒေကြောင့်တရားမဝင်ထွက်ခွာတဲ့အတွက်လူကုန်ကူးခံရမှုတွေအများများလာတယ်လို့ကြားဖြန့်တွေမှာလည်းလူကုန်ကူးခံရတာတွေရှိတယ်လို့ပြောပါတယ်။လုံးလုံးကျတော့ကျွန်တော်ခုပေါ့နော်နောက်ဆုံးထုတ်လိုက်တဲ့စစ်မှုထမ်းတွေကဥပဒေကြောင့်ပို့ပြီးတော့လူကုန်ကူးမှုတွေအများများသွားတယ်။လူငယ်တွေကနေပြီးရရပေါ့လူပေါ်မလဲနေမိပေါင်းစုံနဲ့ပဲစိတ်တော်မိပေါင်းစုံနဲ့ထွက်တဲ့အချိန်မှာစိတ်ရမဝင်ရထွက်တဲ့အတွက်ကျွန်တော်တို့လူကုန်ကူးတွေဖြစ်တယ်ပေါ့နော်။ကူးကူးတပြေးပြေးနဲ့ဒီပုံနဲ့ကြားပြန်ကိစ္စအတင်းကြိုးကြိုးဖြစ်လာပြီးဖြစ်လာတဲ့အတွက်သူတို့အဓိကပြစ်မှတ်ကလည်းမင်းကြီးမကြည့်မြင်တဲ့နေရာဒေသလူငယ်တွေပြစ်မှတ်ထားတာကိုတွေ့ရတယ်တွေ့လိုက်တဲ့အချိန်မှာဆိုလို့ရှိရင်ဒီဘက်ကလည်းဒီဘက်ကလည်းစမှုလုံးဝမချမ်းမြင်တဲ့အတွက်ကိုသူကအဲ့ဒီမှာနေနဲ့ကြားချက်လုံးကလူလိန်နေလူလိန်နေနဲ့ပေါ့နော်အဲ့လိုတွေ့ပြီးတော့လေလူပုံကူးမှုတွေဖြစ်တဲ့စက်တာတော့ကျမတို့တော့လူခေါ်မလဲလက်တွေ့လဲပေါ့နော်ကူညီနေကြတယ်ရှိတယ်
Dabin, Lugonguka, Adu, Miazuha, Diamuin, Long Andre, Japian, Long Andrema, Jongsa Kayara, Shibi, Laza, Gambum, Kayara, Nisa, Nimban Kayara, Riga, Asa, Shinida, Pitelu, Tuga, Sabiobare, Lugonguka, Adu, Miazuha, at the Session Gandhi, Lizangani, Dream, Lugonguka, Adriabi, Taiburi, Piboya, Nemi, Medinye, Didariga, Luri, Miazon, Lugonguka, Pitelu, Tiabare, Medigan, Nangayi, Tanaye, Nangaga, Lugongumu, Singazaya, Nimanangaha, Lugonguka, Musuzon, Se. ตรีมาเสร็จปีตําแหน่งทาได้ลูกปีกระเดซุนในสัตว์เลี้ยงนี้มาทบเปลี่ยนทาบาได้นายกาตะเรนนี่โอสละเต็นเสร็จปีบาเมญมาเสร็จแต่โกบรรณายิงวนสามุเปียมาท้ายแผ่นฤทธิ์ไทยซงงานนี้ปาวินนี้บาได้ดีตะเรนอูรอเมียแทกกะเปียวๆปีทาบาได้ ညီမစစ်ကောင်စီအတွက်နိုင်ငံတကာဗန်နာရေးဝန်ဆောင်မှုပေးရမှာတိုင်းပြည်တွင်ဟာအဓိကဝန်ဆောင်မှုပေးတဲ့ဗန်ရီဖြစ်နေတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်တွန်းအန်ဒရူးကဇွန်20ဆောင်းရက်မှာထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြလိုက်ပါတယ်။ဒီလိုဝန်ဆောင်မှုတွေပေးနေတာကြောင့်စစ်ကောင်စီဟာဒီမိုကရေစီလိုလားတဲ့တောင်းလှန်ရေးတက်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တက်တွေကို
ဒီမှာကကခက်ထားသူတွန်အန်ဒရူးရဲ့အစီရင်ခံစာမှာစစ်ကောင်စီဟာအမေရိကန်၊ယူရိုနဲ့အခြားနိုင်ငံတွေရဲ့အရေးယူပိတ်ဆို့မှုတွေကြောင့်အရင်ကအတုံးပြုလို့ရတဲ့ဘဏ္ဍာရေးဝန်ဆောင်မှုတွေကိုအတုံးမချနိုင်တော့ဘူးလို့ဖော်ပြထားပါတယ်။ဒါပေမဲ့စစ်ကောင်စီဟာဘဏ္ဍာရေးဝန်ဆောင်မှုပေးတဲ့ဘဏ်တွေအပြောင်းလဲလုပ်လိုက်ပြီးတဲ့နောက် လက်နက်တွေဆက်လက်ဝယ်ယူလို့ရှားနေတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။စစ်ကောင်စီဟာအရင်ကစင်ကာပူလုပ်ငန်းတွေနဲ့တွဲဖက်လုပ်ကိုင်ခဲ့ပြီးအခုအချိန်မှာတော့အဲ့ဒီလုပ်ငန်းတွေကိုထိုင်းကုမ္ပဏီတွေကဝင်ရောက်လုပ်ကိုင်ပေးနေတယ်လို့အစီရင်ခံစာမှာဆွဆွဲထားပါတယ်။စစ်ကောင်စီဟာသူတို့ကိုယ်တိုင်ဆက်လက်ယက်တီနိုင်ရင်းနဲ့လက်နက်ဝယ်ယူရေးအတွက်ကြေပြန့်တဲ့နိုင်ငံတကာဘဏ္
ောင်စီရဲ့ဝယ်ယူမှုတွေနဲ့ပတ်သက်တဲ့ငွေလဲပြောင်းပေးမှုတွေပြုလုပ်ခဲ့တယ်လို့ဆိုပါတယ်။အာနာသိမ်းပြီးနောက်ပိုင်းမြန်မာစစ်တပ်ပိုင်းဗန်တွေအတွက်ဗန်လုံငယ်ဝန်ဆောင်မှုကိုဗန်ပေါင်း25ခုကပြုလုပ်ပေးခဲ့တယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်။အဲဒီအစီရင်ခံစာကိုကုလသမဂ္ဂလူ့ခွင့်ရေးကောင်စီကိုတင်ပြထားပြီးစစ်ကောင်စီအနေနဲ့နိုင်ငံသားဗန်တွေကိုဘယ်လိုဆက်လက်အသုံးချလို့ရနိုင်ကြောင်းကိုလည်းအသေးစိတ်ဖော်ပြထားတာပါ။တရင်ကောင်ကတော့စစ်ကောင်စီဟာအတီးကျမှုပုံများလာတယ်လို့အထူးကိုယ်စားလှယ်အန်ဒရူးကပြောပါတယ်။တရားဝင်ဗန်စနစ်တွေကတဆင်စစ်ကောင်စီရဲ့နှစ်စဉ်လက်နက်ဝယ်ယူမှုဟာ2023ခုနှစ်မတ်လမှာအဆုံးသတ်တဲ့နှစ်ကတည်းကနောက်တစ်နှစ်အတွင်း3ပုံတပုံရောင်းနေသွားတယ်လို့သိရပါတယ်။တရင်ဆိုကတော့စစ်ကောင်စီဟာအရေးယူပိတ်ဆို့မှုတွေရဲ့ဟာကွက်တွေကိုအသုံးချပြီးနိုင်ငံသားဗန်တွေကိုအပြောင်းလဲပြုလုပ်ပြီးနောက်စစ်လက်နက်တွေဆက်လက်ဝယ်ယူလို့ရနေတာပဲဖြစ်တယ်လို့အထူးကိုယ်စားလှယ်အန်ဒရူးကပြောကြားထားတာပါ။ယူကရိန်းစစ်ပွဲစီမြောက်ကိုရီးယားစစ်သားတွေဆဲလို့ရင်အမြောက်စာဖြစ်သွားမယ်လို့ပင်လယ်ကုန်းကချိန်ချောက်လိုက်ပါတယ်။ဒီသတင်းကိုတော့ဝိုင်းဒီကတင်ဆက်ပေးထားပါတယ်။ယူကရိန်းစစ်ပွဲမှာရုရှားကိုကူညီဖို့မြောက်ကိုရီးယားကစစ်သားတွေဆဲလွတ်ခဲ့မယ်ဆိုရင်အမြောက်စာဖြစ်သွားလိမ့်မယ်လို့အမေရိကန်စစ်ဌာနချုပ်ပင်လယ်ကုန်းကချိန်ချောက်လိုက်ပါတယ်။ဇွန်25ရက်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ရမှာပင်လယ်ကုန်းပြန်ကြားရေးဝန်ကြီးဘုံမှုချုပ်ပတ်ရိုက်တာကိုသတင်းတောက်တယောက်ကမြောက်ကိုရီးယားစစ်လုပ်ရေးနဲ့အင်ဂျင်နီယာလုပ်ငန်းတွေဟာရုရှားသိမ်းပိုက်ထားတဲ့ယူကရိန်းဒေသတွေစီဝင်ရောက်ဖို့စီစဉ်နေတဲ့ဆိုတဲ့သတင်းနဲ့ပတ်သက်ပြီးမေးမြန်းခဲ့ပါတယ်။ရုရှားသိမ်းပိုက်ထားတဲ့ယူကရိန်းဒေသတွေစီမြောက်ကိုရီးယားစစ်မှုထမ်းတွေဝင်ရောက်နိုင်ခြင်းနဲ့ပတ်သက်လို့ဗိုလ်မှူးချုပ်ရိုက်တာကစောတကမတက်ဘဲဒီကိစ္စဟာမျက်ခြေမပြတ်စောင့်ကြည့်ရမယ့်ကိစ္စဖြစ်တယ်လို့ပြောကြားခဲ့ပါတယ်။မိမိအနေနဲ့မြောက်ကိုရီးယားစစ်သားတွေနဲ့ပတ်သက်လို့စီမံခန့်ခွဲရမယ့်တာဝန်ကိုယူထားသူဆိုရင်တရားမဝင်စစ်ပွဲမှာအမြောက်စာဖြစ်သွားနိုင်တဲ့စစ်သားတွေကိုဆေးလွတ်ဖို့ဆုံးဖြတ်မယ့်အရေးကိုမေးခွန်းထုတ်မိလိမ့်မယ်လို့ထင်မြင်ကြောင်းဗိုလ်မှူးချုပ်ရိုက်တာကပြောကြားပါတယ်။တောင်ကိုရီးယားရုပ်တံသတင်းဌာနတစ်ခုကမြောက်ကိုရီးယားဟာရုရှားသိမ်းထားတဲ့ယူကရိန်းဒေသတွေစီအင်ဂျင်နီယာလုပ်ငန်းတွေဆဲလွတ်ဖို့စီစဉ်နေတယ်လို့ဖော်ပြထားပါတယ်။ကုလဆမိုင်းကရုရှားနဲ့မြောက်ကိုရီးယားတို့ဟာတိုက်ခိုက်ခံရတဲ့အချိန်ဒီမှာအချင်းချင်းကူညီကာကွယ်ရေးသဘောတူညီမှုတရက်လက်မှတ်ရေးထိုးခဲ့ကြပါတယ်။မြောက်ကိုရီးယားနဲ့ရုရှားတို့ကနှစ်နိုင်ငံထဲကတစ်နိုင်ငံကိုအခြားနိုင်ငံတစ်ခုကဒါမှမဟုတ်နိုင်ငံအများကတိုက်ခိုက်လာလို့စစ်ရေးအခြေအနေကြုံလာရင်အချင်းချင်းမနှောင့်နှေးပဲစစ်ရေးကူညီပေးပါမယ်လို့သဘောတူညီမှုကိုသတ်မှတ်ထားတာဖြစ်ပါတယ်။တောင်ကိုရီးယားကအဲ့ဒီသဘောတူညီမှုကိုအပြင်းထန်ဆုံးဝေဖန်ခဲ့ပြီး
သူတို့ရဲ့နိုင်ငံလုံးကြုံရေးကိုတိုက်ရိုက်ချင်းချမှုဖြစ်တယ်လို့ပြောဆိုထားပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကယူကရိန်းသို့လက်နက်မပေးပို့ဖို့တောင်ကိုရီးယားကိုတတိပေးထားပြီးလက်နက်တွေပေးပို့ခဲ့ရင်အကြီးကြီးမှားလိမ့်မယ်လို့ချင်းချောက်ထားပါတယ်။မနက်ဖြန်ဇွန်လ28ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်ရှင်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့မှာအနောက်တောင်ဘက်မှလေများတိုက်ခတ်လာနိုင်ပြီးမြဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်မှလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပင်တို့မှာမုတ်တုံလေအားကောင်းရာမှာအားအလွန်ကောင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့လေထုမငြိမ်မသက်မှုတစ်ခုဟာအိန္ဒိယနိုင်ငံပေါ်မှာမုတ်တုံလေလေပြင်းအားနဲ့ရဝန်းနဲ့ပေါင်းဆက်သွားနိုင်ပါတယ်။မိုးအခြေအနေမှာတနင်္လာရီတိုင်းမွန်ပြည်နယ်၊ကရင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းတို့မှာနေရာအနှံ့ပြား၊ဧရာဝတီတိုင်း၊ရခိုင်ပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းအထက်ပိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာဆိုက်ဆိုက်၊ကျန်းပြည်နယ်နဲ့တိုင်းတို့မှာတော့နေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။ရန်ကုန်တိုင်းနဲ့ဧရာဝတီတိုင်းတို့မှာနေရာကွက်လို့မိုးကြီးနိုင်ပြီးမွန်ပြည်နယ်မှာတော့ဒေသလိုက်မိုးကြီးနိုင်ပါတယ်။ရေပေးမြေပြိုပေးတွေကိုလည်းသတိပြုကြရမှာဖြစ်ပါတယ်။မြမပင်လယ်ပင်အခြေအနေကတော့မြမကံယူရန်တချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာလှိုင်းအလွန်ကြီးလာနိုင်ပါတယ်။မိုးသက်လေပြင်းကြဆင်းရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ပိုင်းမှာတနင်္လာ30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ဒီရဲ့ဆိုင်ရာဝန်ကြီးဌာနကနေရယူဖော်ပြတာဖြစ်ပါတယ်။တာလွင်ထိုင်ရဲ့ည8နာရီအထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တာလွင်ထိုင်းရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube, Website နဲ့တာလွင်ထိုင်း Application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။